奥涅路。ဆိုရိုနီတာစီစဉ်ပြီးဆိုရိုများစွာပါဝင်တဲ့အချစ်အိမ်ဒေးအယ်ဗန်တစ်ကိုဇူလိုင်လ5ရက်ကအော်ဂစ်ဟိုတယ်မှာမိတ်ဆက်ခဲ့ပါတယ်။အချစ်သချင်းအများစုပါဝင်တဲ့ဒီအခွေထဲမှာအိုင်ရစ်ဇင်မာမြင့်ဖွန်ယရီချောငယ်ဆိုတီဒီပြိုးနဲ့နီတာတို့အပြင်မျက်နှာသစ်ဆိုရိုတွေဖြစ်တဲ့မိန်ဆာရာဆောင်းဦးခက်ခက်စတဲ့ဆိုရိုတွေလည်းပါဝင်မှာဖြစ်ပါတယ်။အချစ်အိမ်ဒေးအယ်ဗန်ထဲမှာသချင်း16ပုတ်ပါဝင်ပြီးသူ့ကမိန်လိုင်းဟဲလီဆိုတီဒီဖြိုးတို့နဲ့အတူပေးရစီယာများစွာပါဝင်ရေးဆက်ပေးထားတာပါဒီအခွေကိုစီစဉ်တဲ့နီတာတယောက်ကတော့ပရိသတ်တွေကြိုက်နှစ်သက်လိမ့်မယ်လို့ယုံကြည်နေပါတယ်ပထမတော့3လလောက်နဲ့ထွတ်မလို့ပြင်ဆင်တယ်ဒါပေမဲ့လည်းဗလန်တိုင်းရောပြီးတော့တကြံခွေရောအများကြီးရှိနေရောအဲမထွက်ဘဲနဲ့တကြံပြီးပြီးမှပြန်ပြီးအစလုပ်ဖြစ်တယ်ပေါ့နော်ပရိသတ်ကြိုက်မဲ့တခြင်းပုံစံမျိုးရယ်ပရိသတ်ကျွန်တော်အားပေးတဲ့တခြင်းပုံစံမျိုးလေးပါပဲဒီခွေထဲမှာစူရတာလည်းအဲ့တော့ပရိသတ်တွေထပ်ပြီးအားပေးမယ်လို့ထင်ရှိပါတယ်အချစ်အိမ်တေးအယ်ဘမ်အတွက် Oreo CD နဲ့ Music Video ကိုအပြိုင်နဲ့တည်းမိတ်ဆက်လိုက်တာဖြစ်ပြီးလာမယ့်16ရက်နေ့ကျရင်မြန်မာတိုင်းနိုင်ငံလုံးကိုဖြန့်ချီတော့မှာဖြစ်သလိုအဲ့ဒီနေ့မှာပဲ Happy World မှာ Promotion ပွဲပြုလုပ်သွားဖို့ရှိနေပါတယ်မျက်နှာသစ်ဆိုတော်တွေဖြစ်တဲ့ Sara Song ဦးကတော့ဒီဟာကသူ့အတွက်ပထမဆုံးအခွေဖြစ်လို့စိတ်လှုပ်ရှားနေခဲ့ပါတယ်နာမည်ကြီးဆိုတော်တွေနဲ့တွဲဆိုရတာကြောင့်လဲအောင်မြင်မယ်လို့သူကယုံကြည်နေပါတယ်ဆိုတော့နည်းနည်းစိတ်ပူတာပေါ့အဲ့လိုမျိုးတော့ရှိပါ